ကိုရှိရှိတုန်းကအိမ်တအိမ်မှာကြောင်သုံးကောင်နဲ့ကြက်တအုပ်ရှိတဲ့ကြောင်သုံးကောင်ရှိတာတောင်ကြက်တွေတောင်းကျမ်းကျင်တိုင်းတောင်းကျမ်းနေတယ်။ဘာဖြစ်လို့လဲဆိုတော့ကြောင်ကြီးကဟိုနှစ်ကောင်ကြက်ခုတ်လိုက်မယ်ငါအေးအေးဆေးဆေးသာခွေနေလိုက်မယ်ကွာလို့တွက်တဲ့။ကြောင်လက်ကလည်းဟိုနှစ်ကောင်ကြက်ခုတ်လိုက်မယ်အလဲကကောင်နေတက်ရင်ကောင်းစားရတဲ့အဲ့ဒီတော့ငါနေတတ်တယ်လို့ကောင်းကောင်းနေလိုက်မယ်ကွာလို့တွေးပြီးနေတယ်။ကြောင်လေးကလည်းအကြီးဖြစ်တဲ့နှစ်ကောင်တောင်တာဝန်မဲ့နေမှတော့ငါဘာလို့အလုံးရှုပ်နေမှလဲလို့ဆိုပြီးဘာမှမလုပ်တော့ဘူးပေါ့ကွယ်။ကြောင်သုံးကောင်လုံးကတာဝန်မဲ့နေခြင်းတလို့နေတော့ကြက်တအုပ်လဲတောင်းကျမ်းခြင်းတလို့တောင်းကျမ်းတာမဆန်းတော့ဘူးပေါ့။ပထမတော့အစားအသောက်လောက်ပဲခိုးစားကြတဲ့။တဖြည်းဖြည်းနဲ့ကြက်တွေဟာအတင်ရဲလာခဲ့တယ်။အဝတ်စားတွေပရိဘောဂတွေကိုအတလွတ်ကိုက်ဖြတ်လာကြပြန်တဲ့။အဲ့ဒီလိုကိုက်ဖြတ်တော့အင်ရှင်လူတွေကဒေါသထွက်တော့တာပေါ့။ကြောင်တွေရှိသားနဲ့ကြက်တွေတောင်းကျမ်းရမလားဆိုပြီးကြောင်တွေကိုရိုက်နှက်တော့တာပေါ့ကွယ်။ကြောင်တွေကရိုက်နှက်ခံရပေမဲ့ဇိမ်ခံနေတဲ့အကျင့်ဖြောက်မရဘူးတဲ့အင်ရှင်တွေလက်ကလွတ်အောင်ပြေးပြီးတနေရာမှာခွေနေတော့တဲ့သူတို့ပစ္စည်းသူတို့ဘာသာသူတို့လုံလုံခြုံခြုံမထားဘဲနဲ့ငါတို့ကိုလာပြီးညှဲဆဲတယ်လူတွေမကောင်းပါဘူးကွာအင်ရှင်ကအဲ့ဒီကတဆင်းတက်ပြီးတော့ကြောင်တွေကိုအစားအစာမကျွေးပဲအညက်ထားတဲ့အဲ့ဒီတော့ကြောင်တွေအကျက်ရိုက်တော့တာပေါ့ဘယ်လိုလုပ်မလဲကိုကြီးကြောင်ကျွန်တော်တို့ဘာမှမစားရတာ၃နှစ်ရှိပြီဗျအဲ့ဒီလိုဝမ်းပူစာမနေတာတော့တဲ့အခြေအနေရောက်မှကြောင်တွေဟာကြက်တွေကိုအမြင်သစ်နဲ့ကြည့်တဲ့ဒီကောင်တွေကြောင့်ငါတို့ကောင်တွေငက်ပြက်နေရတာပဲကွာနေပါအောင်ကြက်ဆိုတာကြောင်ရဲ့အစာမဟုတ်လားအေးဟုတ်တယ်စားစရာမရှိတာပူစရာမှမဟုတ်တာဒီကောင်တွေရှိနေတည်းများဘာငတ်စရာအကြောင်းရှိမလဲကြောင်သုံးကောင်ဟာအဲ့ဒီလိုတိုင်ပင်ဆွေးနွေးပြီးတော့ကြက်တွေကိုလိုက်ခုတ်ကြတော့တာပေါ့ကြက်တွေဟာရုတ်တရက်ပြောင်းလဲလာတဲ့ကြောင်တွေလက်ကဝယုံသုံးကားပြေးလွှားရှောင်တိန်ရတဲ့ကြောင်တွေဟာဗီဇအရကြက်ခုတ်တဲ့တတဝါဖြစ်တာတောင်မှအလေးကျင့်နေပါနေတော့ပထမတော့မှောက်မှောက်မားမားဖြစ်ကုန်တာပေါ့ဒါပေမဲ့ဗီဇနိုးဆိုတာတိတ်ကြတဲ့အလုံးမဟုတ်တော့မကြခင်မှာပဲကြက်တွေကိုကျွမ်းကျွမ်းကျင်ကျင်ဖမ်းလို့ရလာခဲ့တယ်အဲ့ဒီလိုကြက်တွေကိုကောင်းကောင်းဖမ်းဆီးတက်ဖြတ်နိုင်တော့တေးရဲကြက်လဲတေးအိမ်ပြောင်းတဲ့ကြက်တွေလည်းပြောင်းကုန်ကြတာပေါ့နောက်ဆုံးကြက်တွေအားလုံးကင်းရှင်းသွားတဲ့ကွယ်အိမ်ရှင်တွေလည်းသူတို့ရဲ့အစားအသောက်မပြတ်စီအဝတ်အစားမပြတ်စီပရိဘောဂမပြတ်စီတော့တိတ်သဘောကြတာပေါ့ကြောင်သုံးကောင်ကိုကောင်းကောင်းမွန်မွန်ပြန်ကျွေးမွေးထားတဲ့ကွယ်ပုံမြင်လေးကိုကြိုက်နှစ်သက်ရင် like and subscribe လေးနေပေးဖို့မမေ့နဲ့နော်အားပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ပါတယ်